เขมาเทรีมาอีกบารมีบวรเนี่ยเราสงนี้แยบยาเอาไปดีย่าสับเสียเยเตียรอกูนาอยู่มาตายาทะเพียงเขมาเทรีมาเยสิทธิ์ดิหาเตียแบกกูอุ่แห่พี่รอตั๋วเรชี้ยะขึ้นเนี่ยไม่ดูเว้ยเนี่ยเตียแบกกูอุ่แห่ตั๋วเรชี้ยะขึ้นก็ส่วนยินตู้เยยุเส้นบ่มามามานะเด็ดเด้บิบิยาส่วนเนี่ยกုံเนี่ยแหละเว้ยมามานะนี่เด็ดเด้အားလုံးမာနကိုလွှမ်းမိုးနေတဲ့ခေမာမိဖုရားဟာမြတ်စွာဘုရားနဲ့တွေ့ပြီးမြတ်စွာဘုရားတရားနာလိုက်ရတဲ့အခါမှာသူဟာကြီးကျယ်ပြောင်းလဲသွားတယ်သူကသူအထင်ရောက်နေတဲ့မာမနာတွေပြုတ်ကွဲပျက်စီးသွားပြီးတော့တရားစစ်တရားမှန်ကိုသိမြင်ဖို့စိတ်ဓာတ်ဟာအခြေအနေတစ်ခုကိုရောက်ရှိလာတယ်။တရားစိတ်တွေတတိတရားတွေရောက်ရှိလာပြီးတော့မြတ်စွာဘုရားရဲ့တရားဘက်ကိုအာယုံစူးစိုက်မှုတွေဖြစ်လာတယ်။အဲ့ဒီအချိန်လေးမှာမြတ်စွာဘုရားကမဟာနိရဏသုတ်ကိုဟောတော်မူလိုက်တယ်။မဟာနိရဏသုတ်ဆိုတာသူအတိတ်ဘဝတုန်းကလည်းထိသုတ်တန်ကိုစိတ်ဝင်စားခဲ့တယ်။ယသောဗျာဟောလိုက်တဲ့အခါဟိုရှိယခင်ကငါဟိုရှိဘဝတွေတုန်းကငါနာဘူးတဲ့သုတ်ပဲဆိုပြီးပြန်လဲတတိထဲမှာရရှိလာတာ။အဲ့ဒါဘဝဆိုတာတတိထားကြည့်ကြပေါ့တခါတည်းအလူတွေမှာနေရာတစ်ခုကိုရောက်တဲ့အခါဒီနေရာမှာငါနေဘူးသလိုလိုရောက်ဘူးသလိုလိုစိတ်ထဲမှာခံစားချက်ရှိတဲ့နေရာမျိုးတွေလည်းကြုံရတတ်တယ်ပေါ့လူကိုယ်တိုင်မကြုံလည်းပဲအိမ်မက်ထဲမှာလိုလိုကြုံရတတ်တာမျိုးတွေရှိတယ်လူတယောက်နဲ့တွေ့တဲ့အခါမှာလည်းပဲဘဝမှာရင်းနှီးတဲ့ပုဂ္ဂိုလ်ဆိုရင်ဒီလူဟာတွေ့ဘူးတဲ့ပုဂ္ဂိုလ်လိုလိုမိတ်ဆွေလိုလိုစိတ်ထဲမှာခံစားရတယ်။ချက်ချင်းခင်မင်မှုရသွားတာမျိုးတွေလည်းဖြစ်တတ်တယ်။တခါတရံကျတော့လူမြင်လိုက်တာနဲ့ပဲမုံဒီစိတ်တွေပေါ်လာတဲ့လူမျိုးတွေရှိတတ်သေးတယ်။သံတရားမှာအမုန်းထားခဲ့ဘူးတဲ့ပုဂ္ဂိုလ်လေဒီချိန်မှာတတိယပြီးတော့ဖြစ်ပေါ်လာတတ်တယ်ပေါ့။ဒါကိုလူတွေကပြောတာသူကစကားပြောတယ်လို့ဆိုတာမသိတဲ့အနေထားတစ်ခုကိုယ်ကရင်သိတာမဟုတ်တော့လည်းပဲအတိတ်ဘဝကလေ့ကျင့်လာခဲ့တဲ့အရာတစ်ခုဟာကိုယ့်ရဲ့ဘဝမှာစိတ်ဝင်စားမှုတွေနဲ့ကြုံတွေ့လာတတ်တယ်ဒါကိုပဲဝါသနာလို့လည်းပြောကြတယ်ပေါ့နော်ဝါသနာလို့လည်းပြောကြတယ်ပညာရဲ့တစ်ခုကလူတွေစိတ်ဝင်စားတယ်ဆိုတာအကြောင်းမဲ့တော့မဟုတ်ဘူးအတိတ်ဘဝတုန်းကလေလာလိုက်စားခဲ့တဲ့ပညာရမျိုးဖြစ်နိုင်တယ်သို့သော်လည်းမှတ်မိလားလို့ဆိုမှမှတ်မိဘူးအခုလဲခေမမီပြားဟာစိတ်တက်ကတရားဘက်ကိုရောက်လာတဲ့ချိန်လေးမှာရသော်ပြားကမဟာနိဒာနတုတ်ကိုဟောတော်မူလိုက်တယ်မဟာနိဒာနတုတ်ဆိုတာပရိစ္ဆေသဘုပ္ပအကြောင်းကိုအဓိကထားပြီးတော့ဟောတဲ့သုတ်တန်ဖြစ်တယ်ပရိစ္ဆေသဘုပ္ပကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်ဖြစ်လို့ဒီသုတ်တန်ကိုအတိတ်ဘဝနားခဲ့ဘူးတဲ့ဆိုတာသူကသူမသိပေမဲ့လို့စိတ်ဝင်စားမှုကတော့မြင့်တက်လာခဲ့တယ်ပေါ့တတောကံလိတစိတ်တမံညတဝနာနရတာရတိလူတွေကိုဆုံးမတဲ့နေရာမှာ
အလွန်ကြွန့်ကျင်တော်မူတဲ့မြတ်စွာဘုရားဟာခေမထေရီခေမပိပယရဲ့စိတ်ဓာတ်ကိုသိရှိနားလည်ပြီးမဟာနိဒာဏံတေသေတိတုတ်တန်တံဝိနည်းယမိတဲ့သူပြောလိုက်တယ်သူရဲ့သူ့ကိုဆုံးမဖို့အတွက်မြတ်စွာဘုရားရွေးချယ်လိုက်တဲ့အခါကျတော့မဟာနိဒာဏဆိုတာအကြောင်းနဲ့အကျိုးအကြောင်းတရားတွေကိုဖော်ထုတ်တဲ့ဖော်ကျူးတဲ့ပြိဿသမုပ္ပတ္တရားကိုအထုတလီဟောကြားလိုက်တယ်အဲ့တော့မြတ်စွာဘုရားတရားဟောတော့မယ်ဆိုရင်သူ့ရဲ့ဥပနိဒယကိုကြည့်တယ်ဆိုတာဒီလိုပါစိတ်ဝင်စားတယ်လေဖယ်တော့ပါရိလေ့ကျင့်ခဲ့တယ်လေဆိုတာကိုသိရှိပြီးတော့မှမြတ်စွာဘုရားတရားဟောတာဒါကြောင့်ဘုရားနဲ့တွေ့တဲ့ပုဂ္ဂိုလ်တွေကကံကောင်းတယ်လုံးကိုကံကောင်းကိုကြိုက်ကိုမြတ်စွာဘုရားသိနေတာဖြစ်တယ်။ကျန်တဲ့ပုဂ္ဂိုလ်တွေကတရားဟောတယ်ဆိုတော့ယံဟောတာဖြစ်တယ်။မြတ်စွာဘုရားကအဲ့လိုမဟုတ်ဘူး။ဒီလူရဲ့သန္တာဒီလူရဲ့အစ္ဆာတရားတေချာသိပြီးတော့ဟောတာဖြစ်တော့ယောဂဖြစ်ခြင်းအကြောင်းကိုသိပြီးတော့ဆေးတိုက်တဲ့သမားတော်လိုပဲဆေးတခွက်နဲ့ယောဂပျောက်သွားသလိုမြတ်စွာဘုရားတရားတစ်ပုဒ်နားလဲရတာနဲ့အကျွတ်တရားရသွားကြတယ်ဆိုတာအဲ့ဒါစကလုံးရွေးချယ်မှုတွေလည်းရှိတယ်ပင်ဆက်ကဆိုတဲ့ပုံနာကြီးဟာသူအတိတ်ဘဝတုန်းကလေ့လာခဲ့တဲ့ကြားနာခဲ့ဘူးတဲ့တဘာဝတရားတွေတဲ့ပါနာမရူပဆိုရဲစကလုံးကသူ့ရင်ထဲမှာအချိန်ချင်းထပ်ထပ်ဆွဲခဲ့ဘူးတဲ့သို့တော့ဘဝတွေအမျိုးမျိုးပြောင်းလာတဲ့အခါမေ့နေတယ်မြတ်စွာဘုရားကသူ့ရဲ့မေးခွန်းကိုအဲ့နာမရူပဆိုရဲစကလုံးလေးပေါ်ပြီးတော့ဟောလိုက်တဲ့အခါကျဒါငါကြားဘူးกว่าတဲ့ဆိုဖြစ်သွားပြီအတိတ်ဘယ်ကရှင်းကနေလင်းကနေဖြစ်သွားတရားလို့ရသွားတာချက်ချင်းတပြိုကရှိတယ်ပေါ့နော်ကိုကြိုက်နေကြိုက်သွားတာအဲ့ဒါကိုအစ္ဆာတရားလို့ခေါ်တယ်လူတွေရင်ထဲမှာဖြစ်နေတဲ့အစ္ဆာတရားကိုကြည့်ပြီးတော့ဟောတာအဲ့တော့မြတ်စွာဘုရားကလည်းပဲမာနိဒာဏတုတ်ကိုဟောလိုက်တယ်ခေမာရဲ့အသိဉာဏ်ဖွံ့ဖြိုးဖို့အတွက်မာနိဒာဏတုတ်ကိုဟောလိုက်တော့တုတ်တော်ဝသုတ်တန်တသစ္ထန်တံပုပ္ပတေညမနုတ္တရေမဟာနိဒာဏသုတ်တံကိုကြားနာလိုက်ရတာနဲ့တပြိုင်နဲ့ဟိုးရင်တော့လေးချက်ခဲတာတွေပြန်မှတ်မိသွားတယ်ပြန်မှတ်မိတယ်ဆိုတော့ငါဘယ်တော့ကဒီသုတ်တံကိုသင်ခဲ့တယ်လို့ဒီလိုမှတ်မိတာတော့မဟုတ်ဘူးသူစိတ်ထဲမှာအလွယ်တကူနားလဲသွားတယ်ကြားဘူးနားဝဆိုတော့သဘောပေါက်တာတလင်းမြန်မြန်သဘောပေါက်တယ်ပေါ့ပုဗ္ဗတ္တညမနုဿရေအတိတ်ဘဝတော့လေးလက်ခဲ့ဘူးတာတွေကိုပြန်အောင်မိပြီတထထိတောဝဟံတန္တိဓမ္မစက်ခုံဝိတော်ရေအိဒီယာဘဝပေါ်မှာစိတ်ဝင်စားပြီးတော့စိတ်နှလုံးငြိမ့်အိုင်ငြိမ့်အိနေတဲ့ချိန်လေးမှာမြတ်စွာဘုရားကဟောလိုက်တဲ့အခါမှာဓမ္မမျက်စိရရှိသွားတယ်ဓမ္မစက္ခုလို့ဆိုတာဒီနေရာမှာသောတပန်ဖြစ်သွားတယ်လို့ပြောတာဓမ္မစက္ခုကသောတပန်ဖြစ်တာကိုလည်းဓမ္မစက္ခုလို့ပြောတယ်တဂရဂံဖြစ်ရင်လည်းဓမ္မစက္ခုလို့ပြောတယ်အနာဂံဖြစ်ရင်လည်းဓမ္မစက္ခုလို့ပြောတရားမျက်စိရသွားတယ်လို့ဆိုအဲ့ဒီဓမ္မစက္ခုဆိုတဲ့တရားမျက်စိကိုရရှိသွားတဲ့အနေထားကဘယ်လိုလုံးဆိုရှံကိဉ္စီသမုဒိယဓမ္မံသဗ္ဗတံဏိရောဓဓမ္မံဖြစ်ချင်းသဘောရှိတဲ့သင်္ခါရမှန်သမျှဟာပြည့်ချင်းသဘောရှိတယ်ဆိုတာကိုလုံးဝသဘောပေါက်သွားတယ်ဓမ္မအမြင်တစ်ခုရရှိသွားတယ်လို့ဆိုအဲ့တော့ဆိုလိုတာကမာနိဒာဏတုတ်တံကိုမြတ်စွာဘုရားဟောလိုက်တာနဲ့ပရိစ္ဆေသဘောဘက်ကိုရှင်းပြလိုက်တာနဲ့သူညာနေဟာပွင့်လင်းပြီးတော့
ဒိဋ္ဌိဝိသကိစ္စာဆိုရယ်မှားရွင်းတဲ့အမြင်ရဲ့တန်တရားရဲ့ကင်းပြီးသောတပန်ဖြစ်သွားတယ်။တရားနာရင်သောတပန်ဖြစ်သွားတယ်လို့ဆိုလိုတယ်။သောတပန်ဖြစ်သွားပြီဆိုရင် तू ကတမန်အနေထားမဟုတ်တော့ဘူးပေါ့။သောတပန်ပုဂ္ဂိုလ်တို့ရဲ့မြတ်စွာဘုရားပေါ်မှာဆုံးဖြတ်ချက်ကခိုင်မာသွားတယ်။ပုရုဇဉ်နေနဲ့မတူဘူး။သောတပန်ဖြစ်ရင်မြတ်စွာဘုရားပေါ်မှာအဝိစ္စပဒါရတကယ်ကိုဖျားစစ်ဖဲလို့ကြီးညိုတဲ့တရားတရားအတိညာနဲ့သက်ဝင်ကြီးညိုတဲ့တရားတရားဓမ္မအပေါ်မှာအတိညာနဲ့သက်ဝင်ကြီးညိုတဲ့တရားတရားသံဃာအပေါ်မှာအတိညာနဲ့သက်ဝင်ကြီးညိုတဲ့တရားတရားနဲ့ငါးပါးသီလဟာလည်းပဲအသက်ထက်တန်မှုထားတဲ့အနေထားမျိုးရောက်ရှိသွားတယ်ဒါသောတပန်ရဲ့အင်္ဂါရပ်တွေပဲသောတပန်ဖြစ်တဲ့ပုဂ္ဂိုလ်ဟာဖျားတရားတန်ခါအလွယ်လို့တခြားကိုယ်တရားမရှိဘူးဆိုတော့ဆုံးဖြတ်နိုင်တယ်။ငါဘာသီလနဲ့ပတ်သက်လို့အသက်ထက်တန်မှုထားတယ်ပေါ့။အသက်ထက်တန်မှုထားတယ်ဆိုတာအသက်အသေးခံခြင်းခံမဲ့ငါဘာသီလတော့အပြည့်မခံဘူးဆိုတဲ့အဆင့်မျိုးရောက်သွားတယ်။အဲ့လိုသောတပန်ဖြစ်သွားလိုက်တာနဲ့တပြိုင်နက်လူဟာအမြင်မှမရခင်ကတော့စောကားပေါ်ကလှုပ်ခဲ့တာမျိုးတွေကဖြစ်တတ်တယ်ပေါ့နော်စောကားသလိုဖြစ်ခဲ့တာမျိုးတွေလည်းရှိခဲ့တယ်သောတပန်ဖြစ်လိုက်တာနဲ့တပြိုင်နဲ့သူ့ရင်ထဲမှာရှင်းလင်းပြီးတော့မြတ်စွာဘုရားအကြောင်းကိုအရင်တုန်းကတော့အေးရုပ်ဆင်းလှပမှုကိုအပြစ်ပြောတဲ့ကိုရောကြီးအနိစ္စဒုက္ခအနတ္တဆိုတာစိတ်ပြည့်စရာတွေဟောတဲ့ကိုရောကြီးလို့ထင်လာခဲ့တာပေါ့အခုတရားထုတ်ရလိုက်တဲ့အခါကျတော့အဲ့ဒီအထင်တွေဟာလုံးဝရှင်းသွားတော့သူဟာသူမှားခဲ့တာတွေအတွက်ဝန်ချတောင်းပန်လာတယ်။နိပတိတောမဟေသိတပါဒမူလံမိတာဝရေ။သောတပတိမဉ္ဇဉ်ရလင်ရခြင်းသောတပဖြစ်လင်းဖြစ်ခြင်းမြတ်စွာဘုရားရဲ့ခြေရင်းမှာဝှဆင်းပြီးတော့သူပြမမိတာကိုဝန်ချတောင်းမှန်ခဲ့တယ်။ဣစ္ဆယံဒေသနထာယဣတံဝဆနာ။ယသောဘုရားကိုရှ िख ိုးပြီးတောင်းမှန်တာ။အဲတော့ခေမာထေရီခေမာမိဘုရားရဲ့ယသောဘုရားကိုရှ िख ိုးပုံကသူများနဲ့မတူဘူး။တခြားလူတွေကရှ िख ိုးရင်3ချိန်ရှ िख ိုးတာသူက4ချိန်ရှ िख ိုးတယ်။နှုတ်နဲ့မြွက်ပြီးတော့4ချိန်ရှ िख ိုးတယ်။နမောတိတဗ္ဗထတဝီနမောတိကရုဏာကရနမောတိဒိဏတန္တာရနမောတိအမတန္တရာခြေနှလုံးအားချီးတော့မြတ်စွာဘုရားကိုခရော်ရင်းနှုတ်ကနေမြတ်ပြီးတော့ရှ िख ိုးလိုက်တာတဗ္ဗထတဝီအယခသိန်းကိုတည်တော်မူတဲ့အိုရှင်တော်မြတ်ဘုရားတိရှင်တော်မြတ်ဘုရားနမောဥညွတ်ယူချူရှ िख ိုးပါ၏အလုံးကိုသိတဲ့ဘုရားပဲသူထင်တာအပြစ်တွေကြီးပဲပြောတယ်လို့ထင်လာတာမဟုတ်ဘူးအပြစ်လည်းသိတယ်အကောင်းလည်းသိတယ်အဆိုးလည်းသိတယ်အကောင်းလည်းသိတယ်အကောင်းလုံးကိုသိတဲ့ပုဂ္ဂိုလ်ပဲဆိုပြီးဒါပထမတစ်ချိန်မှာပထမအချိန်မှာသဗ္ဗတတဝိအရာခသိန်းကိုသိတော်မြင်တော်မူတဲ့ရှင်တော်မြတ်ဖရာတေရှင်တော်မြတ်ဖရာနမောဥညွတ်ဥညွတ်ပါれဥညွတ်ယူချူရှိခိုးပါれနမောတေကရုဏာကရကရုဏာကရချီးမြတ်တော်ကရုဏာရဲ့တရားဖြစ်တော်မူတဲ့ရှင်တော်မြတ်ဖရာလောကမှာအများပေါ်မှာအကျဉ်းတရားအထားဆုံးပုဂ္ဂိုလ်ပဲမနနဲ့ပဲလာလာဆဲတဲ့လူပဲလာလာရန်လုံးတဲ့လူပဲလာလာပူဇော်တဲ့ပဲလူပဲလာလာဘယ်ပုဂ္ဂိုလ်ပဲလာလာအလုံးပေါ်မှာအကျင့်တရားနဲ့ဆက်ဆံ။နော်။ကရုဏာမပြတ်ဆက်ဆံ။ဒါမြတ်စွာဘုရားကိုမေတ္တာလို့မပြောဘဲနဲ့ကရုဏာလို့ပြောတာဟာသရဝရီပေါ်မှာမြတ်စွာဘုရားအနေနဲ့ကြည့်မယ်ဆိုရင်ဖြစ်မာကြီးပဲဖြစ်စေတန်တရားတွေကမလွတ်သေးဘူးဆိုရင်တနာစရာပဲဖြစ်တယ်။လူတွေချင်းချင်းကတော့ဒီကရုဏာဆိုတာဒုက္ခိတတ္တဝါကိုသာလဲ
အာယုံပြုတာဖြစ်တယ်လူတွေချင်းချင်းကြတော့မေတ္တာအဓိကရသော်ဘုရားကြတော့မေတ္တာနဲ့ကြွလွန်ပြီးတော့ကရုဏာဆိုတာထားတာဘာကြောင့်လို့ဆိုရင်ကရုဏာနိဒာတာသဗ္ဗေပိဗုဒ္ဓကုဏာဘုရားကုံนี่အားလုံးဟာကရုဏာကအခြေခံတယ်ကရုဏာကမြစ်ဖြားခံလာတယ်ဆိုတော့တရားရီဒုက္ခရောက်တာကိုမကြည့်ရနိုင်တဲ့ကရုဏာဘလောက်ပဲချမ်းသာတဲ့လူလူဖြစ်ပြီဒီနေ့ချမ်းသာနေနေဖင်ကသိဆုံးခြင်းနဲ့ကြုံရမယ်ဆိုတော့သိနေဒီနေ့မြမကြီးဖြစ်ပြီမြမဖြစ်ပါတဝင်းဝင်းနဲ့ငကကြီးတဝင်းဝင်းနဲ့ကျမမင်းကြီးဖြစ်နေုံတော့မကြခင်ဝဆကျင်းမှာတဆွရှုပ်ဆိုတော့ဝက်ဘွားကမလွတ်သေးဘူးဆိုတာကိုမြတ်စွာဘုရားသဘောပေါက်တာသိတယ်သိတော့ကြော်ကြည့်လိုက်တာဟာဒီလူကတော့တထေးကြီးပဲဆိုကြော်ကြည့်လိုက်အင်းတထေးကြီးကအရက်တွေတော့မဟုတ်တာတွေလုံးနေတယ်သိသွားတာနဲ့မကြခင်သူငရဲခံရတော့မှဆိုတာဒါအောင်မြင်နေတယ်အဲ့တော့ဘလို့ချမ်းသာတဲ့တရားပဲဖြစ်ဖြစ်မြတ်စွာဘုရားအနေနဲ့ကရုဏာထားတယ်ဒုက္ခရောက်ရှာတော့မယ်။တန်တရားဟိုထက်ကမလို့သေးရင်ဒုက္ခရောက်မှာပဲဒါသိကြ။ဒါကြောင့်မို့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုချီးမွမ်းတဲ့အခါမှာခေမာမီဘုရားကနမောတေကရုဏာကရကရုဏာကရမဟာကရုဏာရဲ့တရားဖြစ်တော်မူတဲ့မြတ်စွာဘုရား။ရှင်နဲ့နှလုံးထဲမှာကရုဏာထားတော်မူတတ်တဲ့မြတ်စွာဘုရား။တေရှင်တော်မြတ်ဘုရားနမောဥညွတ်ရေကျိုးရှိခိုးပါ၏။နမောတေဒိဏတန်တရာတိဏ္ဍတန်တရာတန်တရာကြီးကိုတစ်ဖက်ကအရောက်ကုမြောက်ပြီးသောရှင်တော်မြတ်ဖုရားတေရှင်တော်မြတ်ဖုရားနမောဥညွတ်ရွကျိုးရှိခိုးပါ၏သရဝတိကိုတန်တရာတစ်ဖက်ကန်းကိုပို့မယ်ဆိုတော့သူကိုယ်တိုင်ရောက်ပြီးမှပို့လို့ဖြစ်တာမရောက်သေးတဲ့လူကပို့လို့မဖြစ်ဘူးလေညွန်နေနေနေတဲ့လူတစ်ယောက်ကကြံနေညွန်နေနေနေတဲ့လူတစ်ယောက်ကိုကယ်ဖို့ဆိုတာမဖြစ်ဘူးရှင်နစ်နေတဲ့လူတယောက်ကရေနစ်နေတဲ့လူကိုကယ်လို့မမရတာသူလည်းနစ်နေတာကိုယ်လည်းနစ်နေအဲ့တော့မြတ်စွာဘုရားကျတော့အဲ့လိုမဟုတ်တိဏ္ဍတန်တာရာတန်တရာကြီးကိုကူးပြီးတော့ဟိုဘက်ကန်းကိုရောက်နေတဲ့ပုဂ္ဂိုလ်ဖြစ်လို့သရဝါရီကိုလည်းတိဏ္ဍတာရိယငါတန်တရာကြီးဟိုဘက်ကန်းရောက်ပြီးတော့သရဝါရီအားလုံးကိုလည်းဟိုဘက်ကန်းရောက်ပို့ပေးမယ်ဒါသဘာဝကြတယ်ပေါ့နော်ဒါကြောင့်မို့တိဏ္ဍတန်တာရာတန်တရာတစ်ဖက်ကန်းကိုတက်လှမ်းတော်မူပြီးတဲ့ရှင်တော်မြတ်ဖရာတေရှင်တော်မြတ်ဖရာနမောဥညိယကျိုးရှိခိုးပါ၏တတိယမြောက်ရှိခိုးလိုက်စတုတ္ထမြောက်ကြတော့နမောတေအမတံတဒအမတံတဒပတိယမံမြတ်နိဗ္ဗာန်ကိုအနှင်းတော်မူတတ်တဲ့မြတ်စွာဘုရားသရဝါဒီကိုတရားဟောပြီးတာဆိုတာဘယ်တော့မှမတေးရတဲ့နေရရောက်ဖို့သို့မဟုတ်နိဗ္ဗာန်ချမ်းသာကိုပိကန္နာပဲဖြစ်တယ်ဗော။ဒါကြောင့်အမတန္တရမတိယမှာမြတ်နိဗ္ဗာန်ကိုပိကန္နောမူရတဲ့ယသောဖျာတေရှင်တော်မြတ်ဖျာနမောဥညွတ်ယွကျိုးရှိခိုးပါ၏လို့ယသောဖျာကို၄ချိန်၄ခါအာရပါရရှိခိုးလိုက်တာသူကငွေလည်းညံကြီးတဲ့အမျိုးသမီးကိုပရိသတ်သမုပ္ပတ်ကိုတကယ်ကိုနှစ်နှစ်ကာကနာလေပြီသောတပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ဆိုမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုလည်းပဲထုတ်ပေါ်ပြီးတော့ဒီလို၄ချိန်ရှစ်ခိုးလိုက်တယ်ပထမရှစ်ခိုးတယ်ရှစ်ခိုးပြီးတော့ခြေစွတင်စကားကိုပြောတာဒိဋ္ဌိကေနပက္ခန္တံပက္ခန္တာကာမရာဂဝိမောဟိတာတရားသမာဥပယေနဝိနေတာဝိနေရတာတဲ့သူပြောလိုက်တဲ့စကားကသူ့ရဲ့မူလအခြေအနေတန်တရာအခြေအနေကနေစပြီးနောက်ဆုံးဖះနဲ့မတွေ့ခင်အခြေအနေထိမှာသူဘာဖြစ်နေဒိဋ္ဌိခေနပက္ခန္တာအမြင်မှားတဲ့ခြုံပုတ်ထဲမှာတိုးဝင်နေတာနော်အမြင်မှားတဲ့ခြုံပုတ်ကြီးတဲ့တိုးဝင်မိနေတာဘယ်တော့မှမထွက်နိုင်ဘူးလေမှားရနေတဲ့အမြင်တစ်ခုထဲမှာသူကတင်စားပြီးတော့ပြောလိုက်တာခြုံပုတ်ကြီးတဲ့သူတိုးဝင်နေသူဖြစ်ခဲ့တယ်ဒါကြောင့်မို့အမှန်မသိနိုင်ခဲ့ဘူးတဲ့ကာမရာဂဝိမောဟိတာ
လိုချင်စရာအာယုန်တွေကိုလိုချင်တတ်တဲ့တဏှာကြောင့်တွေးဝေမိမောနေတဲ့ဟာသူဟာသူ့ကိုယ်သူလဲသူ့ရုပ်အဆင်းကိုလဲသူသိပ်ပြီးတော့ကျင့်တတ်တယ်နှစ်သက်တယ်သူ့ရဲ့စိတ်ရင်းချမ်းသာကိုလဲသူကျင့်တတ်တယ်နှစ်သက်တယ်ကာမရာဂဖွေမိသားလို့အာနာရှိတဲ့ချမ်းသာကြွယ်ဝတဲ့တိုက်ပြီးဘီအင်းကြီးတခုရဲ့မိဖုရားဖြစ်ရတာခုံယူတယ်။ရထားတဲ့စီစဉ်လေးပေါ်မှာကျင့်တတ်တယ်။အဲ့ဒါကာမရာဂဝိမောဟိတာ။ကာမဂုဏ်အာယုန်နေပေါ်မှာတွေ့တားနေတဲ့တဏှာနဲ့သူဟာတွေ့ဝေးနေတယ်ယုံထွက်မှာမကောင်းမှုလို့မသိဘူးကောင်းတယ်လို့ပဲထင်နေတယ်။တွေ့ဝေးတယ်ဆိုတာရှေ့မတွေ့နိုင်ဘူးဒီထဲမှာပဲကျင့်တတ်ပြီးမိမောနေတယ်တဲ့။အဲ့လိုအခြေအနေမျိုးရောက်နေတဲ့သူ့ကိုတရားသမ္မာဥပယေနဝိနေတာဝိနေရတာတရားဝါရီကိုဆုံးမသွန်တဲ့အရာမှာစိတ်ဝင်စားတော့မူတဲ့စိတ်ဝင်သားသွားစိတ်ဝင်စားသွားတဲ့မြတ်စွာဘုရားဟာသူ့ကိုအမတန်ကောင်းမွန်တဲ့ဤစနစ်ကိုအသုံးချပြီးတော့ဆုံးမသွန်သင်ခဲ့တယ်သမ္မာဥပါယေနဝိနိတာသာတကယ်ကိုသူဆုံးမတာကအမတန်မှကောင်းတယ်အဲ့တော့မိဘတွေလည်းဒီဆုံးမနေ့ကိုမှတ်သားထားဖို့ကောင်းတယ်ဘယ်သူပဲဖြစ်ဖြစ်မှတ်သားထားတဲ့နေပေါ့သူ့ရုပ်ပေါ်သူဆွဲနေတဲ့ဥပါဒံကိုတရားနဲ့ချွတ်တာမဟုတ်ဘူးသူရဲ့လှပတဲ့ရုပ်ဆင်းရှိတဲ့အမျိုးသမီးပုံကိုဖန်ဆင်းပြပြီးတော့တဏှာနဲ့ချွတ်လိုက်တာငချင်းစီနဲ့ငချင်းကြော်သလိုပဲဆူးကိုဆူးနဲ့ပြန်ထွန့်သလိုပဲတစ်ပင်ပေါ်မှာရှိတဲ့တစ်သီးကိုကြွေကြတဲ့တစ်သီးနဲ့ပြစ်ချသလိုပဲဒါအမတန်ကောင်းတဲ့နည်းစိတ်ပြောင်းပြီးတော့ဆိုင်ကိုသရဖီလို့ခေါ်ရမှာတကယ်ကိုကောင်းတဲ့ဤစနစ်ပဲလူတယောက်ဟာတခုကိုဆွဲလန်းနေတယ်အဲ့ဒီဆွဲလန်းနေတာကိုသွားတားမြစ်လို့မရဘူးမလုံးတယ်လို့ပြောလို့မရဘူးသူကဆွဲလန်းနေတာအဲ့ဒီဆွဲလန်းနေတာတွေကိုအတင်းကျပ်သွားလို့ရင်ဒုက္ခရောက်တတ်တယ်အဲ့ဒီဆွဲလန်းနေတာကိုမဆွဲလန်းစေခြင်းရင်အဲ့ဒီတဲ့တာရာကိုပြရမှာဒါမြတ်စွာဘုရားရဲ့ဤပဲပါဠိပြောတာတော့ဆိုဥပါဒံကိုတဏှာနဲ့ချွတ်ရတရားနဲ့ချွတ်လို့မရဘူးတရားဟောလို့မရဘူးအဲ့တော့မိဘတွေကိုသားသမီးကတယောက်ယောက်ပေါ်မှာဆွဲလန်းနေတယ်ဆိုလို့ရှင်သူ့ရဲ့ตาရာလေးနဲ့ချွတ်ရင်ကျွတ်နိုင်တယ်အဲ့လိုမဟုတ်ဘဲနဲ့အိမ်တကာပိတ်ထားရင်တော့အဲ့ဒါအစိတ်တော့ထားတော့ဘာလို့ဖြစ်ကုန်ရောနော်အဲ့ဒါနီလန်းကမှားနေတယ်နီလန်းမှားနေတယ်သူသူတွေ့တာဆွဲလန်းနေတဲ့အရာကိုဆန့်ကျင်မဲ့လုပ်ပြီးချွတ်လို့မရအောင်အဲ့ဒီတဲ့တာရာပြလိုက်လို့ရှင်သူ့ဘာသူပြောင်းသွားတာစိတ်ဆိုတာတာရာလိုချင်တာပဲလေအဲ့တော့သူ့ရဲ့လှပတဲ့အမျိုးသမီးတယောက်ရဲ့နေမိတာယုတ်ကိုဖန်ဆင်းပြလိုက်တဲ့အခါကျတော့သူ့ကိုယ်သူဆွဲလန်းနေတဲ့ဥပါဒဏ်ကြီးကပြုတ်ထွက်သွားပြုတ်ထွက်သွားပြီအဲ့ဒီအမျိုးသမီးပေါ်မှာဆွဲလန်းနေဆွဲလန်းမှုကြိုးစားလာတယ်အဲ့ဒီအချိန်မှာဆွဲမခံဘူးမြတ်စွာဘုရားအဲ့ဒီအမျိုးသမီးရုပ်ဆင်းကိုပြောင်းလဲသွားအောင်ဖန်တီးပေးလိုက်တယ်သူဆွဲလို့မရအောင်လုပ်တာဒီချွတ်ပုံချွတ်နည်းကနန္ဒမင်းသားရံဘွားတော်ကချွတ်တာလဲဒီနည်းပဲလေနတ်သမီးတွေပြတယ်ဆိုတာအဲ့ဒါနတ်သမီးပြလိုက်တာနဲ့သနာပရကရိယာနေလှကအလိုလိုပြောက်သွားတာရှင်မရှင်လို့မရတာတာရာကိုပြလိုက်တယ်အဲ့ဒါလို့ဖြစ်တာအခုလည်းပဲဒီစနစ်ပဲတာငချင်းစီနဲ့ငချင်းကြော်တာလို့ဥပါရံကိုတဏှာနဲ့ချွတ်လိုက်တယ်အဲ့ဒီတဏှာကိုအကျမတရားနဲ့ဒါအလွန်ကျွမ်းကျင်တဲ့သမားတော်တွေဆေးကုတဲ့အခါမှာလဲစွဲနေတဲ့သို့မဟုတ်โอ้ကြားနေတဲ့ယောဂါကိုဆိုလို့ရှင်ငုတ်နေတဲ့ယောဂါကိုပို့ပြီးတော့ထလောင်ဆေးကျွေးပြီးတော့มาဒီယောဂါကိုကုတာ
နော်ဒီယောဂကိုကုတာပထမကြွအောင်လုပ်လိုက်တယ်ကြွအောင်လုပ်ပြီးတော့မှဒီယောဂကိုကုတဲ့သဘောလိုပဲဥပဒဏ်ကိုချွတ်ဖို့ရတဲ့တဏှာကိုအသုံးချလိုက်တယ်အဲ့တော့သူဟာအလွယ်တကူနဲ့ပဲအချွတ်တရားရသွားတာအဲ့ဒါကိုသူပြန်ပြောပြတာတရားတမ္မာဥပါဒိနာအရှင်ဘုရားအလွန်ကောင်းတဲ့ဤပရိယေကိုအသုံးချပြီးတော့သူ့ကိုဆုံးမတာသူ့ရင်ထဲမှာရှိတဲ့တဏှာကိုဖယ်ရှားနိုင်အောင်သူ့ကိုဆုံးမခဲ့တာပါတဲ့ဒါကျေးဇူးတင်စကားပြောတာအတ္တတနေနဝိဘောခာတာရိတနာမေတိနာအရှင်ဘုရားလို့အသိပညာကြီးမားတဲ့ပုဂ္ဂိုလ်မြတ်တွေကိုမတွေ့ရတဲ့ပုဂ္ဂိုလ်တွေဟာဓမ္မအရသာသုံးဆောင်ခံစားနိုင်ခြင်းမရှိကြပါဘူးတဲ့ဓမ္မအရသာကိုဓမ္မနဲ့မတွေ့နိုင်ကြဘူးဓမ္မအရသာအသိဉာဏ်ကိုမသိနိုင်ကြပါဘူးတဲ့မသိနိုင်ရင်ဘာဖြစ်တော့အနုဘဝတိမဟာဒုက္ခတတ္တတန္တရတာကလေးရှင်ပြားလိုပုဂ္ဂိုလ်မျိုးနဲ့မတွေ့ရတဲ့တရဝရေဟာတန်တရားဆိုရက်ကျေပြောလာတဲ့ပင်လေကြီးထဲမှာမဟာဒုက္ခကိုကြုံကြရတာဖြစ်ပါတယ်အနုဘွန်တိမဟာဒုက္ခတကယ်ကိုကြီးမားတဲ့ဒုက္ခကိုခံစားနေကြဒါမြတ်စွာဘုရားနဲ့တွေ့ရတဲ့အနေထားတစ်ခုကိုပြောပြီးတော့ယထဟံလောကတရဏံအရဏအရဏတကောနတ္တသာမိအတုရထံဒိသယာမိတမစ္ဆယံဒါသူ့ပြစ်ကိုဝန်ချတောင်းမှန်တာတပည့်တော်မဟာတဲ့လောကရဲ့ကိုယ်ခွေရဖြစ်တဲ့အရှင်ဖျားကိလေသာကင်းစင်တော်မူတဲ့အရှင်ဖျားကိလေသာကင်းစင်လို့နိဗ္ဗာန်ကိုသိမြင်တော်မူတဲ့အရှင်ဖျားကိုအနိကနေထိုင်သူဖြစ်ပါလျက်ရှင်ဘုရားလမ်းတော်ကြွလာတဲ့အခါတို့တပည့်တော်ရှင်ဘုရားကိုလာရောက်ခရော့ခြင်းမလုပ်ခဲ့ပါဘူးတဲ့မဖူးတွေ့ခဲ့ပါဘူးဒေသယာမိတမစ္ဆယအဲ့ဒီအပြစ်ကိုတပည့်တော်မှအပြစ်လို့ပဲဖွင့်လှစ်ပြီးဝန်ခံပြောကြပါတယ်ဟုတ်တယ်လေသူဘေဝိတရမင်းကြီးကဘုရားကိုဝယ်တာပဲရသဗျာလေးနန်းတော်ချင်းချင်းကြွတာပဲဘယ်တော့မှဖျားစီမလာဘူးသူကတွေ့ဘူးသူနန်းဆောင်မှာပဲသူနေတယ်လာမန်းတိရဲ့တဲ့နဲ့မသွားတာအဲ့ဒါကိုပြောတာနတ္တသာမိအတုရထံဟိုတရားရနန်းတော်ကြွလာတဲ့ဆိုဖျားကိုသွားပြီးတော့ဝှချတဲ့နေပေါ့လူဝတရားရတော့သွားတဲ့နေအဲ့ဒါတော့သူမလုပ်ခဲ့ဘူးတဲ့အဲ့ဒီအပြစ်ကိုအပြစ်ဖြစ်တပြီးတော့ဖွင့်ဟဝန်ခံပါတယ် confession လုပ်တာဒါဖွင့်ဟဝန်ကြရဲဆို confession လုပ်တာ confess လုပ်ပါတယ်သူမှားပါတယ်ပေါ့တရားအတွက်အဲ့ဒီမှားတဲ့ဟာအတွက်အပြစ်လို့သူဝန်ချပြောပါတယ်လို့ဆိုတယ်နောက်တစ်ခါမဟာဟိတံဝရထတံအဟိတောတိဝိသင်္ခိတာတကယ်ကိုထွမြတ်တဲ့ဓမ္မအသိကိုပေးပြီးတော့အကျိုးစီးပွားကိုများစွာဆောင်ရွက်ပေးတယ်မြတ်စွာဘုရားဖြစ်ပါလျက်သားနဲ့အဟိတောတိဝိသင်္ခိတာသူစိတ်ထဲမှာအဟိတာဒီကိုယ်တော်သွားကြတော့လို့အလကားပဲဒီကိုယ်တော်နဲ့မတွေ့ချင်ပါဘူးကျိုးမရှိပါဘူးလို့အတွေးမှားပြီးတော့တဲ့နောပေသိရူပနိရတာသူ့ရဲ့ရုပ်အဆင်းလှပပုံမှာမွေးလျော်မမနာတက်ပြီးတော့အရှင်ဖျားထံချင်ကပ်မှုမပြုတ်ခဲ့ဘူးပါဘူးတဲ့ဟောမချင်ကပ်ခဲ့ဘူးပါဘူးဒေသယာမိတမစ္ဆယံအဲ့ဒီအပြစ်ကိုဝန်ချတောင်းမှပါတယ်ဖွင့်ဟဝန်ခံပါတယ်လောကမှာအပြစ်ဆိုနှမျိုးရှိတယ်ဝန်ခံလိုက်တော့ဒီအပြစ်ကပျောက်သွားတာလားလို့ဆိုစဉ်းစားကြည့်ပါနော်
အပြစ်ဆိုတာပြုလုပ်စဉ်ကဖြစ်ခဲ့တာအပြစ်ပြန်လေးဝန်ချတောင်းမှန်တဲ့အချိန်မှာအဲ့ဒီအပြစ်ကိုထောက်ပြတာအဲ့တော့ဘာဖြစ်လို့ပြီးပြီးသားကိုဝန်ချတောင်းမှန်ရသလဲဆိုရင်ပြုလုပ်တုန်းကအပြစ်ကဒါကအာရမ္ဘစအကုသိုလ်လို့ခေါ်တယ်လုံးလို့ဖြစ်တဲ့အကုသိုလ်ဖြစ်တယ်အဲ့ဒီလှုပ်ထားပြီးသားအကုသိုလ်ကိုပြန်ပြီးတတိယတဲ့အခါမှာငါမှားတယ်ဆိုတာကိုတတိယတော့ဝန်ချတောင်းမှန်မှုမပြုဘဲနဲ့ဒီတိုင်းထားမယ်ဆိုရင်ငါမှားတယ်ငါမှားတယ်ဆိုပြီးတော့လူတွေရဲ့ယင်ထဲမှာခြေကွဲမှုတွေဖြစ်တတ်တယ်နောင်တပူပန်မှုတွေဖြစ်တတ်တယ်အဲ့ဒီနောင်တပူပန်မှုဖြစ်တာကအကုသိုလ်တစ်ခုလှုပ်တုံးကဖြစ်တဲ့အကုသိုလ်နောင်ကြတော့မှမှားတယ်လို့ဆိုပြီးတော့ပူပန်နေတာနောက်ထပ်ကုသိုလ်အဲ့ဒါဝိပတိတာရစလို့ခေါ်တယ်ခုနကလှုပ်တုံးကဖြစ်တာကအာရမစအာရမစအကုသိုလ်ကဖြစ်ပြီးနေပြီသူ့ကိုပြင်တာမဟုတ်ဘူးဝန်ချတောင်းမှန်နေဆိုတာဝိပတိတာရသမတောင်းမှန်မချင်းဒီအတွက်စိတ်ထဲမှာမရှင်းဘူးဟောတောင်းတာတွေရနေတယ်အဲ့ဒါအတွက်တောင်းမှန်လိုက်တဲ့အခါမှာရှင်းနေမှာရှင်းသွားတယ်ငါတောင်းမှန်ပြီးပြီငါမှားတာကိုပြောပြီးပြီကွန်ဖက်ရှင်လုပ်ပြီးပြီဆိုနောက်ထပ်အကုသိုလ်ဆက်မတိုးတော့ဘူးလို့ဆိုလို့ရတ်တန့်လိုက်တာတောင်းမှန်ခြင်းဖြင့်ရတ်တန့်လိုက်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ကုသိုလ်လုပ်ပြီးတော့ခဏခဏတတိယဝန်သားရင်လည်းဒီကုသိုလ်ကတိုးတယ်အကုသိုလ်လုပ်ပြီးတော့အဲ့ဒီအကုသိုလ်ကိုခဏခဏဝိပတိတရာဖြစ်နေလည်းအဲ့ဒီအကုသိုလ်ကတိုးတယ်အဲ့ဒါမတိုးအောင်ရပ်လိုက်တာပဲနော်ငွေတွေသူများစီကငွေတွေချီးထားပြီးတော့အတိုးမပေးနိုင်တဲ့အခါအတိုးကတက်နေသလိုပဲအကုသိုလ်တိုးကုသိုလ်တိုးတွေကတက်နေတယ်အဲ့ဒါကိုရတ်တပြည့်အဲ့ဒါကိုသဘောပေါက်ရမှာနော်ဝန်ချတောင်းမှန်တယ်ဆိုတာအဲ့ဒီငါမှားပါတယ်ဆိုတာအတွက်စိတ်သောကရောက်တာအတွက်ဝန်ချတောင်းမှန်လိုက်လို့ရှိရင်သူကစိတ်အေးသွားတယ်နောက်ထပ်အတိုးရလိုက်တာနဲ့တူတူပဲအကုသိုလ်မှာအဲ့ဒါလို့ဆွလို့ရပေါ့နောပေတေရူပနိရတာဒေတယမိတာမေစရာကိုယုတ်ဆင်းပေါ်မှာပြုံမွေးနေလို့အရှင်ဘုရားထံမချင့်ကိုက်မိခဲ့ပါဘူးတရားလည်းအပြစ်လို့တပည့်တော်ဝန်ခံပြောကြပါတယ်ဆိုပြီးအဲ့ဒါလို့မြတ်စွာဘုရားကို၄ချိန်ရှ िख ိုးပြီးတော့မြတ်စွာဘုရားရဲ့ကျေးဇူးတရားတွေပြောတယ်ပြီးတဲ့အခါမှာသူ့အပြစ်ကိုဝန်ချတောင်းပန်တယ်သူ့ပါမှားခဲ့ပါတယ်ဆိုတာဝန်ချတောင်းပန်တယ်တဒမထုရနှိတ်ခေါ်တော့မဟာကရုဏိကောစီတော်မြတ်စွာဘုရားစကားပြောတဲ့အခါမှာအမတန်မှချူတာတယ်မထုရနှိတ်ခေါ်တော့အတန်လည်းနားထောင်ရတာအမတန်မှမေတ္တာကရုဏာသာနဲ့ဆိုနားထောင်ရတာလည်းအမတန်မှမြတ်စွာဘုရားရဲ့အတန်ကစိတ်နှလုံးအေးချမ်းတယ်ဒါကြောင့်အဲ့ဒီလိုဝန်ချတောင်းမှန်တဲ့အခါမှာတဲ့ချူတာသောစကားဆံရှိတဲ့မဟာကရုဏာရှင်မြတ်စွာဘုရားကအဝောစာဒိဋ္ဌိခိမိတိအေးခိမရှားလိုက်ပါတော့ထားလိုက်ပါတော့ပေါ့သူဝန်ချတောင်းမနာကိုလက်ခံလိုက်တယ်ဟုတ်ပြီတော်တော့ပြီလက်ခံဝန်ချတောင်းမနာကိုလက်ခံလိုက်တယ်သိဉ္စံတော်အမတေနမံအဲ့လိုမြတ်စွာဘုရားကလက်ခံလိုက်တာနဲ့လက်ခံလိုက်တဲ့ဆိုတဲ့စကားလေးကိုကြားလိုက်ရတဲ့အခါမှာသူ့ကိုအမြတ်ကြီးရေစင်နဲ့သုံးလောင်းလိုက်တယ်လို့သူခံစားရတယ်။အီချမ်းသွားတယ်စိတ်ထဲမှာ။ဘို့ဆိုသူစိတ်ထဲမှာအပြစ်ကြီးလို့ဖြစ်နေ။မြတ်စွာဘုရားကဒိဋ္ဌခေမီအေးခေမတော်တော့ငါသဘောငါလက်ခံတယ်လို့ပြောလိုက်တာနဲ့ပဲ။သူကစိတ်နှလုံးအီချမ်းသွားတယ်။အမြတ်ကြီးရေစင်နဲ့သုံးလိုက်တယ်လို့ပူလောင်နေတဲ့အချိန်မှာရှေခဲရေလေးနဲ့ချိုးလိုက်ရတယ်လို့ဒီမှာပေါ့အဲ့ဒါလို့စိတ်နှလုံးအေးချမ်းသွားတယ်လို့ဆိုလိုတယ်ပေါ့
ရသဗျာရဲ့ချုံသာတဲ့စကားနဲ့ခွင့်ပြုလိုက်တဲ့စကားကြားလိုက်ရတဲ့အခါမှာတဒါပနမြသီရတာကတ္တဝါစနံပရခိဏခန္ဓဝဒိဋ္ဌဝနရပတိဣဒံဝဆနာရသဗျာရဲ့ရသဗျာကိုအုတ်ခေါင်းနဲ့ရှ िख ိုးတယ်အုတ်ခေါင်းနဲ့ရှ िख ိုးတယ်ဆိုတာဥချတယ်ပေါ့နော်အုတ်ခေါင်းနဲ့ရှ िख ိုးတယ်လေဟုတ်ချီယုံနေမဟုတ်ဘူးခေါင်းနဲ့တိုက်ပြီးတော့ခေါင်းနဲ့ဥချရှ िख ိုးတယ်အဲ့ဒါလို့ရှ िख ိုးပြီးတဲ့အခါမှာမြတ်စွာဘုရားကိုလက်ရည်လှိတည်တယ်ဆိုတော့လက်ရဘက်ကထားတယ်သို့မဟုတ်တလေးတစားလက်ဟုတ်ချီပြီးတော့နောက်ဆုတ်တယ်မြတ်စွာဘုရားရှ िख ိုးဝါကြပြီးလက်ဟုတ်ချီနောက်ဆုတ်ပြီးတော့နန်းတော်ပြန်သွားတာပေါ့အကြောင်းကနေထွက်ခွာပြီးနန်းတော်ပြန်သွားတယ်ခန္ဓာဝါနန်းတော်ပြန်ရောက်တဲ့အခါမှာဒိဋ္ဌဝါနရပတိဣဒံဝဆနမပြဝေနန်းတော်ပြန်ရောက်ရောက်ချင်းဘုရင်ကြီးကိုတွေ့ခွင့်တောင်းပြီးတော့ပိပိသရမင်းနဲ့သွားတွေ့တယ်ပိပိသရမင်းကိုတွေ့ပြီးတော့တွေ့ချင်းဗာပြောတော့ဆိုအဟောတမဥပယောတိစေတီတောစိန္ဒီတောယပရိဒမဝနာဒသနာကာမယထိထောနိဗ္ဗာန်တော်မူနေအရှင်မင်းကြီးတဲ့အရှင်မင်းကြီးရဲ့စိတ်ကူးနဲ့နိပရိယေနဲ့ဇမကိုဥယျာဉ်ကြီးကိုလွတ်လိုက်တာဥယျာဉ်ကြီးကိုဆိုပြီးတော့လွတ်လိုက်တာတဲ့အခုတကယ်ကိုတောအုပ်ကြီးတောဥယင်ကိုတစ်ပင်နေကိုချိရှိဖို့လွတ်လိုက်တာအခုကျတော့တောတောင်ကင်းရှင်းတဲ့နိဗ္ဗာန်တဏှာဆိုတဲ့တောကင်းတဲ့မြတ်စွာဘုရားကိုသူဖူးတွေ့ခဲ့ရတယ်ဆိုလိုတာကတစ်ပင်နေကိုချိဖို့ဥယင်ကိုချိဖို့လွတ်လိုက်တာအခုတကယ်ကိုတဏှာဒီဥသောတောအုပ်ကင်းစင်တဲ့ရသော်ဗျာကိုသူဖိုးတွေ့ရတယ်တဲ့သူ့ရဲ့နီလန်ဟာကောင်းလိုက်တာပေါ့လွတ်တာကဥယင်သူတွေ့ခဲ့ရတာဖရာနော်ယတိတေရုစတိရာဇသာသနေတတတာရိနောယတိတေရုစတိရာဇဆိုဥပိမြင့်မတ်ရှင်မင်းကြီးကသဘောတူခွင့်ပြုမယ်ဆိုရင်သာသနေတတတာတုနောတာတိနောတာတိကုံနဲ့ပြည့်စုံတာတိကုံဆိုတာအိဋ္ဌာယုံနဲ့တွေ့လဲအနိဋ္ဌာယုံတို့သဘောထားနိုင်တယ်အနိဋ္ဌာယုံနဲ့တွေ့လဲအိဋ္ဌာယုံတို့သဘောထားနိုင်တာတိကုံဆိုတိမှတ်တဲ့အနိဋ္ဌာတခုပြောအဲ့ဒါမှတိမှတ်တယ်ဆိုလိုတာဘယ်တော့မှအပြောင်းအလဲမရှိဘူးကောင်းတာနဲ့တွေ့လို့ပြုံးတာမဟုတ်ဘူးမကောင်းတာနဲ့တွေ့လို့မဲ့တာလည်းမဟုတ်ဘူးပြုံးခြင်းမဲ့ခြင်းစိတ်ထဲကလည်းပဲလိုက်လျောခြင်းဆန့်ကျင်ခြင်းဆိုလိုတာကောင်းတာနဲ့တွေ့ရင်ပြုံးတယ်မကောင်းတာနဲ့တွေ့ရင်မဲ့တယ်ဆိုတဲ့အခြေအနေပြောင်းလဲမှုတွေမရှိဘဲနဲ့ကောင်းကောင်းမကောင်းကောင်းအမြဲတမ်းဟာဒီမျက်နှာအခြေအနေလုံးဝမပြောင်းတာကိုတာတိကုံလို့ခေါ်တယ်ဟောအဲ့ဒါကိုစပိမာတာတိလို့သုံးတာတာတိဆိုတာတမိဝဒိဋ္ဌတေတာတိဒီတိုင်းပဲလို့ဆိုလိုတယ်အပြောင်းလဲမရှိဘူးဒီတိုင်းပဲလူတွေဆိုတာအပြောင်းလဲရှိတယ်လေငိုတော့မျက်နှာတစ်မျိုးရှိတော့မျက်နှာတစ်မျိုးပြောင်းလဲတယ်လေကောင်းတဲ့နဲ့တွေ့ရင်ပြုံးစီပြုံးစီမကောင်းတဲ့နဲ့တွေ့ရင်ငိုမဲ့ငိုမဲ့လူတွေရဲ့အပြောင်းလဲတွေရှိတယ်စိတ်ဓာတ်ကလည်းအပြောင်းလဲရှိတယ်အဲ့တော့မြတ်စွာဘုရားမှာအဲ့လိုအပြောင်းလဲမရှိလို့တာတိဒီလိုသုံးတာတာတိကုံဆိုတာစာပေမှာသုံးလေးရှိတယ်အဲ့ဒါလေးကိုသဘောပေါက်ဖို့ပေါ့နော်တာတိကုံဆိုတာတိမှတ်တဲ့ခုံလို့ပြောအောင်အပြောင်းလဲမရှိတိမှတ်တဲ့ခုံနဲ့ပြည့်စုံနေမှုတဲ့ဘုရားမြတ်စွာရဲ့သာသနာတော်မှာတဲ့ပပိစိတ်တမိရူပေဟံနိဗ္ဗိဏမုနိဝါနိနာမြတ်စွာဘုရားရဲ့ဆုံးမစကားကြောင့်တဲ့လူ့ဘဝရဲ့အလှပရုပ်ဆင်းတွေပေါ်မှာသူဟာစိတ်ပြည့်ညီငွေ့နေပြီတဲ့ဒါကြောင့်မို့လို့ရသော်ဗျာရဲ့သာသနာတော်မှာဘိက္ခုနီမဝှပြစေမင်းကြီးသဘောတူတယ်ဆိုရင်သူဘိက္ခုနီမဝှချက်ပါတယ်လို့ပြောတာဒါကြောင့်တန်းပြီးတော့ခွင့်တောင်းလိုက်တာเนา
အဲ့ဒီတော့ဖေဝိသရမင်းကြီးကလည်းသောတပန်သူကလည်းသောတပန်ဆိုဘုရားကလည်းလွန်ကျင်ညိုတဲ့ဘုရင်ကြီးဆိုအင်းဇလိန်ပိတ်ခဟိတဝါနတရာဟသမဟိပတိပြည်ပြင်းကိုစွပတဲ့ဘုရင်မင်းကြီးကခေမမီဘုရားကိုလက်အုပ်ချီပြီးတော့သူပြောတယ်ဒါသူတို့လက်အုပ်ချီတယ်ဆိုတာအိန္ဒိယထုံးစံအရာတုံးတဲ့သူလေးစားတာပဲလေလက်အုပ်ချီတာဆိုတူဦးမှာပေါ့အိန္ဒိယဝန်ကြီးချုပ်ဗမာပြည်လာတော့လေးမြတ်မောအစင်းမှာလက်အုပ်ချီတယ်တိတူတယ်ပြန်သွားတဲ့အခါလည်းလက်အုပ်ချီတယ်လက်အုပ်ချီတာကသူကလူရင်ကျေးမှုတစ်ခုအနေနဲ့လက်ဆွဲနှုတ်ဆက်တာအခုတော့လက်ဆွဲတာမဟုတ်တတော်ချင်းတတော်ချင်းတွက်နေတာကွာတတော်ချင်းတွက်တယ်လက်သီးချင်းထိုးတယ်ကွာကောင်းတဲ့နှမိတ်တော့ဟုတ်ဖို့မရဘူးတတော်ဆိုတာတွက်တဲ့ဟာလေလက်သီးဆိုတာလည်းထိုးတာပဲအဲ့တော့လက်ဆွဲနှုတ်ဆက်တာမဟုတ်တော့ဘူးကိုပြေကြောင်ဆိုပြီးတော့ကိုကလက်သီးချင်းထိုးတယ်တတော်ချင်းထိတယ်အဲ့ဒါခေပြောင်းသွားတာကောင်းတဲ့နှမိတ်လားလို့ဆိုတော့ကောင်းတဲ့နှမိတ်လို့မထင်ဘူးလက်ဆွဲနှုတ်ဆက်တာအတော့ဒါဟိုသဘောဝကြရပေါ့နော်ဒါကိုပဲကြောင်ပဲလှုပ်လို့ဘာကြောင်ပဲလှုပ်လို့အကောင့်နဲ့နေမိတ်တော့မဟုတ်ဘူးလက်သီးချင်းထိုးမယ်ဆိုရင်အတိတ်ပဲပါနေတယ်တရောင်နဲ့တွက်မယ်ဆိုရင်အတိတ်ပဲလည်းပါတယ်အဲ့ဒီလိုအခုကိကတရောင်နဲ့နှုတ်ဆက်တယ်လက်သီးနဲ့နှုတ်ဆက်တယ်အဲ့တော့ဒီဖေဝိသရမင်းကြီးကလက်ဥချီတယ်မိဖုရားကိုလက်ဥချီပြီးတော့အနုဇာနာမိတေဘတ်တိပပိစ္ဆာတဝသိစ္ဆတုဘတ်တိဆိုတာမိဖုရားတွေကိုခေါ်တဲ့စကားလုံးတစ်ခုပဲရှင်မရဲ့ယဟန်အဖြစ်ကိုသူခွင့်ပြုပါတယ်တဲ့သဘောတူပါတယ်တဝသမိစ္ဆတုအောင်မြင်ပါစေတဲ့စိတ်ကူးကြံစည်မှုတွေအလုံးအောင်မြင်ပါစေတဲ့ခွင့်ပြုပါတယ်တဲ့စိတ်ကူးတဲ့အတိုင်းအောင်မြင်ပါစေလို့ဘယ်ဝိသရမင်းကြီးခွင့်ပြုလိုက်တယ်အဲ့တော့ဒီထဲမှာလည်းခွင့်ပြုယုံနဲ့ပါတာခွင့်ပြုယုံနဲ့မဟုတ်ဘူးအချမ်းအနေနဲ့ရှင်လောင်းလှဲ့တယ်လို့မျိုးထဲမှာလှဲ့ပြီးတော့ကြောင်းတော့ပို့တာဖြစ်တယ်နော်ရှင်လောင်းလှဲ့တာလို့ခေဘာမီဘုရားကိုတန်းစားဆင်းပြီးတော့ဘုရားကြောင်းရောက်ထီအောင်အချမ်းရပြိသက်တွေနဲ့လှဲ့ပို့ဒေဝဝင်းတို့ရာဇာဝင်းတို့တွေပေါ့အဲ့လိုချမ်းနဲ့လိုက်ပို့ကျောင်းတော်ရောက်ဘိက္ခုနီမှကျောင်းရောက်လိုက်ပို့ပေးတယ်အဲ့ဒါနဲ့ခေမမီဘုရားဘိက္ခုနီဖြစ်သွားပြီမိရွတ်တော်ဂေါရဝိကြီးစီရောက်တော့မှာပေါ့ရောက်တော့တဲ့အခါမှာပပိစိတ်တဝတရာစာဟံအတ္တမတိဥပတိတေသူကသူပြောပြတာကျွန်ုပ်ဟာတဲ့ဘိက္ခုနီမှဖြစ်ပြီးတော့နှစ်ပတ်လောက်မှာနပတ်အချိန်လေးမှာပဲဓိပောတယံစဘီရင်စဒိဋ္ဌဝတံဝိကမာနတာစီမီထွင်းရင်ကနေပြီးတော့မိတော့ကလေးပေါ်လာတာရဲ့မိတော့ကလေးငြိမ့်သွားတာရဲ့ဒါအဲ့ဒါမိထွန်းတဲ့ကကိုယ့်ကိုသတိထားကြည့်ကြဒါလည်းကမ္မထမ်းပဲအဲ့ဒီအာယုန်နဲ့ပဲဒါတရားဖြစ်တရားရတယ်သလိုမိတော့ကလေးပေါ်လာတာဒါအဝိဇ္ဇာပိစယသင်္ခါရသင်္ခါရပိစယပရိစ္ဆေသဥပ္ပတ်နဲ့ပြောမယ်ဆိုလို့ရှင်မိတော့ကလေးဟာစီနဲ့မိစကိုအကြောင်းပြုပြီးပေါ်လာတာစီနဲ့မိစကအကြောင်းတရားမိတော့ကလေးကအကျိုးတရားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့ပဲအဲ့ဒီမိတော့ကလေးဖြစ်လာတာကိုဒီအကြောင်းကြောင့်ဖြစ်တယ်ဆိုအကြောင်းနဲ့အကျိုးနားလဲသွားတယ်တခါမိတော့လေးငြိမ့်သွားတယ်မိတော့လေးငြိမ့်သွားတာဟာဘာဖြစ်လို့ငြိမ့်တာတော့စီကုံသွားတယ်ပြီးစာကုံသွားတယ်ဟုတ်ပြီ။အော်စီကုံရင်ပြီးစာကုံရင်ပြီးတော့ငြိမ့်နေဆိုတာအဲ့ဒါလေးကိုမြင်ပြီးတော့ဒိဋ္ဌဝါတန်ဝိကမာနတာဒါလေးကိုအသိဉာဏ်နဲ့ကြီးရှုပြီးတော့ကိုယ့်ဘဝကိုဆက်ကြည့်လိုက်တဲ့အခါငါဘဝဟာလေဒီတိုင်းပါလားငါတဏ္ဍမှာရှိတဲ့ယုတ်ဒီနန်းတွေကလည်းဒီတိုင်းပဲအကြောင်းကြောင့်ဖြစ်လာတယ်ပြီးရင်အကြောင်းချုပ်ရင်သူလည်းချုပ်သွားမယ်စီနဲ့မိစာကအကြောင်းမိတော့လေးကအကျိုးစီနဲ့မိစာဖြစ်လာလို့
မိတော့လေးဖြစ်လာတာစီနဲ့မိစာချုပ်သွားလို့ရှင်မိတော့လေးလည်းချုပ်ငိမ့်သွားတယ်အเจ้าနဲ့အကျိုးတော့သင်္ခါရတရားတွေရဲ့ဒီဖြစ်လာပုံပြက်လာပုံတွေပေါ်မှာတံဝိခမနတာတံဝိခညာဖြစ်ပွားလာတယ်တဲ့အဲ့လိုဖြစ်ပွားလာပြီနိဗ္ဗိဏသဗ္ဗသင်္ခါရေအဲ့ဒီမိတော့ကလေးကိုချီးရင်ကနေပြီးတော့မြင်မြင်သမ ्या သင်္ခါရလို့ဆိုတဲ့အတိုင်းပဲကိုယ်ခန္ဓာမှာရှိတဲ့ယုတ်ဒီနန်းနေသူများခန္ဓာမှာရှိတဲ့ယုတ်ဒီနန်းနေအကုန်လုံးအဲ့ဒီပုံမှာစိတ်ပြည့်ညင်းငွေ့တယ်ဆိုတဲ့ဝိပဿနာဉာဏ်ဖြစ်လာတယ်နိဗ္ဗိဏညင်းငွေ့တယ်ဆိုတာဘာကိုပြောတာတုန်းဆိုตาရပွဲရမတွေ့တော့ဘူးပြောစရာမတွေ့တော့တာညင်းငွေ့တယ်ဆိုညင်းငွေ့ဘူးကြလားမသိဘူးညင်းငွေ့တယ်ဆိုတာအဲ့ဒါညီးတော့ညီးဘူးကြတယ်ငွေ့တော့မငွေ့ဘူးညီးတော့ညီးတယ်ခဏခဏဒုက္ခဒုက္ခဘဝကြီးကဆေးပြေးစရာကောင်းတယ်လို့ညီးတော့ညီးတယ်ဒါပဲဒီနားပဲပြန်ဝေးလိုက်ကြဗျာဒီထက်မထွက်နိုင်သေးဘူးအဲ့တော့ညီးငွေ့တယ်ဆိုတာဒါကြီးကိုလိုချင်တော့ဘူးဆေးပြေးစရာကြီးဆိုတဲ့အတိတ်ပဲပေါ်လာတယ်နိဗ္ဗိဏသဗ္ဗသင်္ခါရေဘယ်သင်္ခါရပဲဖြစ်ဖြစ်ပြဲတယ်လို့စိတ်ထဲမှာမထင်တော့ဘူးလူချင်းနဲ့တဏှာတွေရော့ကြသွားတယ်ပြီးတော့ပရိစ္ဆေသောဘက်ကိုလည်းနာထားတဲ့အခါပစ္စယကာရကောဝိတာအကြောင်းတရားတွေရဲ့အကျိုးတရားတွေကိုထုတ်လုပ်နေတဲ့အခြေအနေတွေကိုသူအသိဉာဏ်နဲ့ဖြစ်ပေါ်လာလို့စတုရောဂေအတိတ်ကံမှာဩဃ၄ပြတန်တရားကိုကြော်လွှားပြီးတော့အရဟတမပပုနေအရဟတဖို့ရောက်သွားတယ်ဆိုလိုတာသင်္ခါရတရားတွေပေါ်ငြိငွေတာဝိပဿနာဉာဏ်လို့ဆိုလိုတယ်ပစ္စယကာရကောဝိတာသူ့ရဲ့အရေးချင်းအကြောင်းနဲ့အကျိုးဆင်ခြင်သုံးသက်တဲ့အသိဉာဏ်ကြောင့်တန်တရားတွေပေါ်မှာငြိငွေသင်္ခါရတရားတွေပေါ်မှာငြိငွေတဲ့အခါမှာဩဃ၄ပါးကိုဖြတ်ကျော်ပြီးတော့ယဟန္တာဖြစ်သွားပါတယ်လို့သူပြောတာဩဃဆိုတာတင်စားထားတဲ့စကားလုံးတစ်ခုပေါ့လောဘကိုဖြတ်ကျော်တယ်ဒိဋ္ဌိကိုဖြတ်ကျော်တယ်မာနကိုဖြတ်ကျော်တယ်အဲ့ဒါတွေကိုဖြတ်ကျော်လိုက်တာကိုဩဃကိုဖြတ်ကျော်တယ်လို့ပြောတယ်ကာမောဃဘဝောဃဒိဋ္ဌောဃဝိဇောဃဆိုရယ်ဩဃ၄ပါးအဲ့ဒါကိုကျော်ပြီးတော့ရတ္တဖို့ယဟနာဖြစ်သွားတယ်လို့ဆိုတယ်အဲ့ဒီလိုယဟနာဖြစ်သွားတဲ့အခါမှာရိုးရိုးယဟနာဖြစ်တာမဟုတ်ဘူးအစွမ်းတတိတွေပါလာတဲ့တခါလေတချို့ကရိုးရိုးပဲယဟနာဖြစ်တယ်စွိုက်တတိမပါဘာနဲ့တူတော့စောင်းဝဲတော့အောင်ကြတယ်ခုံတူးပါတဲ့လူနဲ့မပါတဲ့လူတို့ပဲတော့ခုံတူးတွေနဲ့လာတာခုခေပြောကြတယ်ဆယ်တန်းမှာဒီပဲနှလုံးပါတယ်ဆိုလို့ဒီခေမထေရီမားကလည်းဒီတွေအများကြီးနဲ့အောင်ယဟနာဖြစ်သွားတာဘာတွေနဲ့ယဟနာဖြစ်တော့ဆိုအိတ်တိသုစဝတိအသိန်တကူမျိုးမျိုးလည်းလုံးနိုင်သွားတယ်ကျမ်းနာဖြစ်လိုက်တာနဲ့အဲ့ဒါတွေပါတာပါလေစွိုင်းတတိတွေပါလာတယ်ဒိဗ္ဗာယသောတတာတုယတကယ်ကိုဝေလံတဲ့အတန်ဒီတုတိတ်တဲ့အတန်ဒီကိုကြားနိုင်တဲ့ဒိဗ္ဗသောတာအဖေညင်စေတောပရိယဉာဏတသူတော်ဘဝစိတ်ကိုသိနိုင်တဲ့အသိညာဝတိစာပိဘဝမှာအဲ့ဒီစွမ်းရည်တွေသူရတယ်တဲ့ပုဗ္ဗေနိဝသံသာနာမိဘယ်တော့ကပါရမီဘဝစားခဲ့တယ်ဆိုတာလည်းသူသိတယ်ဒေဝသကုဝိတော်ရိတံသူချိကျင်တဲ့နေရာကိုလည်းဒေဝသကုနဲ့ကြည်နိုင်တယ်။သဗ္ဗတဝပရိခိဏအာသဝတရားတွေသူယင်ထဲမှာလုံးဝလက်ကျန်မရှိအောင်ကုန်သွားတယ်။နတ္ထိတာနိပုဏ္ဏဘော။သူ့ဖို့နောက်ဘဝဆိုမရှိတော့ဘူး။ဒါကြောင့်တော့ဘဝဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တဲ့ကိလေသာတွေဖယ်ပြီးသားဖြစ်သွားလို့။ကိလေသာမရှိသည့်အတွက်ကြောင့်ဘဝဆိုမရှိဘူး။ကိလေသာနိရောဓေကမ္မနိရောဓောကိလေသာတွေချုပ်ရင်ကံချုပ်တယ်ကံချုပ်ရင်ဘဝတစ်ခုတိဆောက်တာမရှိတော့ဘူးတို့ဆိုလို့တယ်ပေါ့အထနမနိရုဒ္ဓိတုပฏิဘာနေတထေဝါစာပฏิသဝိရဉဏ်၄ပါးတဲ့အထပฏิသံမိရာအနတိဘေနဲ့ပတ်သက်ပြီးသိတယ်ဓမ္မပฏิသံမိရာစကလုံးနဲ့ပတ်သက်ပြီးအဲသိတယ်နိရုဒ္ဓိဘာသာစကားနဲ့ပတ်သက်ပြီးသိတယ်ပฏิဘာနာအတိညာနဲ့ပတ်သက်ပြီးသိဒီဉာဏ်ကြီးတွေကလည်းပဲထက်မြက်ပြီးတော့လာတယ်လို့ဆိုပရိသုတ်ဓမ္မမဉာဏံဥပ္ပန္နဗုဒ္ဓသာသနိမြတ်စွာဘုရားသာသနာတော်မှာသူ့ရဲ့ဉာဏ်ဟာ
ဝင်းလက်တောက်ပြောင်လာခဲ့တယ်လို့ဆိုလိုတယ်ကုသလဟံဝိသုဒ္ဓိတုကထာဝဋ္ဌိဝိတာရတာတကယ်ကိုသူဟာကိရိတာစင်ကြယ်ရေးကိစ္စနဲ့ပတ်သက်ပြီးဓမ္မအသိဉာဏ်စင်ကြယ်ရေးနဲ့ပတ်သက်ပြီးဝိသုဒ္ဓိတရားနဲ့ပတ်သက်လာတဲ့အခါသူလိမ္မာကျွမ်းကျင်မှုရှိတယ်ကထာဝဋ္ဌိဝိတာရစကားပြောရမယ့်နေရာတွေမှာလည်းသူကလိမ္မာကျွမ်းကျင်တယ်အပြောဆိုလဲလိမ္မာကျွမ်းကျင်မှုရှိတယ်အဘိဓမ္မနေရင်ညူစာတယ်အဘိဓမ္မနီးတွေကိုလည်းကောင်းကောင်းကျွမ်းကျင်တယ်ဝတိပတ္တမိသာသနိသာသနာတော်မှာစွန့်ဤတတိတွေပြေဝါရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးသူဆက်ပြောတာတတောတောရဏဝုထုတ်သမေရိညာကောသလတာမိနာပုစိတေနိပုနိပင်ညေပြာကရွန်တိယထာတထံပြာကရွန်တိယထာတထံတောရဏဝုထုဆိုတဲ့ယတ္တိသမှာတဲ့ကောသလမင်းကြီးမေးတဲ့မေးခွန်းနေတိမ်မွေးနေနေတဲ့မေးခွန်းနေကိုသူကအမှန်ကန်ဖြေဆိုနိုင်ခဲ့တယ်ဆိုတာညံကြီးတဲ့ဘိက္ခုနီမှာအဲ့တော့ကောသရမင်းကြီးကတိုင်ကန်လှိပြီတဲ့အခါမှာတာဂိတဒီခေမထေရီမကြီးကတာဂိတနဲ့ကောသလဒီပါရဏသီချားမှာတာဝတိချားမှာလေတာဂိတနဲ့တာဂိတဆိုတာဝိတခါရဲ့မြို့တာဂိတနဲ့တာဝတိချားမှာတောရဏဝုထုဆိုရဲထေတာတစ်ခုရှိတယ်။အဲခေမထေရီမကအဲ့ဒီမှာရောက်နေတဲ့ချိန်ကောသရမင်းကြီးကလည်းပဲတိုင်ကန်လှိပြင်းရင်ကနေပြီးတော့တာဝတိကနေပြီးတော့ခီးသွားရင်ကနေအဲတောရဏဝတ္ထုရောက်လာတယ်။အဲ့ဒီထေတာကိုရောက်လာတာ။ရောက်လာတော့ကောသရမင်းကြီးကလည်းဖရာတရားကြည်ညိုတဲ့ဘုရင်ဆိုတော့လေသူ့လူတွေကိုမေးတယ်။အေးဒီထေတာမှာပညာရှိရန်တငါတွေငါတို့သွားရောက်ပြီးတော့ကြောရမယ့်ပုဂ္ဂိုလ်ရှိလားလို့ပြီးလိုက်တော့သူ့နောက်ဝန်တန်းကမင်းမူတန်းကဘုရင်ကြီး तू ကစုံစမ်းထားပြီးသားတည်းကဘုရင်ကမေးရင်ဖြေနိုင်အောင်ဆိုတော့အဲ့ဒီလူတွေကထုံးစံပဲရှင်မင်းကြီးဒီတောရဏဝတ္ထုမှာတခြားရဟန်းတန်ကတော့မရှိဘူးအမတန်အသိဉာဏ်ရှိပြီးတော့ထက်မြက်တဲ့ခေမထေရီမတော့ရှိတယ်ခေမထေရီမအကြောင်းလဲသူတို့သိပါဗောဗေမိသားရရဲ့မိဖုရားကနေပြီးတော့ဘေကုဏီဝတ်လာတဲ့ခေမထေရီမတော့ရှိတယ်သူဟာအပျော်ဟောအမတမကောင်းတယ်အသိဉာဏ်ထက်မြက်တယ်သူပဲရှိပါတယ်ဆိုတော့အေးကောင်းပြီငါဒါဆိုရင်ခေမထေရီမနဲ့သွားတွေ့မယ်သွားဖူးမယ်ဆိုပြီးတော့တောရဏဝတ္ထုမှာဒီကောသရမင်းကြီးလာရောက်ပြီးတော့တွေ့တာတွေ့ုံတွေ့တာမဟုတ်ဘူးသူကမေးခွန်းနဲ့မေးတယ်သူမေးတဲ့မေးခွန်းကိုနည်းနည်းစဉ်းစားကြည့်ပေါ့ရဟန္တာပုဂ္ဂိုလ်ဟာတဲ့သိပြီးတဲ့နောက်ဖြစ်အောင်မလားသိပြီးနောက်ဖြစ်သလားတဲ့ဒါပထမမေးခွန်းရဟန္တာပုဂ္ဂိုလ်ဟာသိတဲ့သိပြီးတဲ့နောက်မဖြစ်တော့ဘူးလားတဲ့ဒါဒုတိယမေးခွန်းရဟန္တာပုဂ္ဂိုလ်ဟာသိပြီးတဲ့နောက်ဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိတယ်ဒီလိုလားတဲ့စတုထကြတော့ရဟန္တာပုဂ္ဂိုလ်ဟာသိပြီးတဲ့နောက်မှာမဖြစ်ဘူးဒါပေမဲ့မဖြစ်ဘူးလည်းမဟုတ်ဘူးဒါပဲ negative เนาะသိပြီးတဲ့နောက်မဖြစ်ဘူးဒါပေမဲ့မဖြစ်ဘူးလည်းမဟုတ်ဘူးဆိုတော့ဘာမှန်းရမှာအဲဒါကလေးခွန်းရှိတယ်ယန္တာပုဂ္ဂိုလ်သည်သိပြီးနောက်မဖြစ်ဘူးဆိုတာတခုသိပြီးနောက်ဖြစ်တယ်ဆိုတာတခုသိပြီးနောက်မဖြစ်ဘူးဆိုတာတခုသိပြီးနောက်ဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိတယ်ဆိုတာတခုသိပြီးနောက်မဖြစ်ဘူးသို့ဘုံလုံးဝမဖြစ်တာတော့မဟုတ်ဘူးဆိုရယ်မရှိဘူးရှိတယ်ကားလို့ပြောတာနဲ့အတူတူပဲမရှိဘူးလို့ပြောပြီးရှိတယ်မရှိဘူးရှိတယ်နှစ်ခွားတုံဖြေတာအဲ့ဒီမိကုန်းတွေကဘလို့ဟာတော့ဆိုတော့တတဝါနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တတဝါသည်သိပြီးနောက်ဖြစ်သလားလို့ဖြစ်တယ်လို့ဖြစ်ပြီးရင်တတတဝါရမြဲနေဖြစ်တယ်လို့ပြောတာတရဝါဆိုတာဖြစ်တယ်လို့ပြောရင်တတရဝါရမဖြစ်ဘူးလို့ပြောရင်ဥစ္စေရဝါရတချို့ဖြစ်တယ်တချို့မဖြစ်ဘူးလို့ဆိုရင်ဧကိစ္ဆတတရဝါရဖြစ်တာမဖြစ်ဘူးမဖြစ်ဘူးလည်းမဟုတ်ဘူးဆိုတာကြတော့အမရဝိခေပဝါရလို့
တော့၄ချက်၄ချက်အများတန်းရှိတယ်တရားလက်တ္တလို့ခေါ်တယ်တရားလက်တ္တမိကုန်နေအဲ့တော့ခေမထေရီမကကောသရမင်းကြီးကအဲ့လိုမေးလိုက်တော့သူကဘာပြောတော့အရှင်ထေရီအရှင်မယန္တာပုဂ္ဂိုလ်ဟာသိပြီးနောက်ဖြစ်သလားဆိုဒါမျိုးပြောလို့မရပါဘူးအပြကတံမပြောရမယ့်စကားဖြစ်ပါတယ်ဒီတစ်ခုကအပြကတမေတ္တာဒါမပြောရမယ့်စကားဖြစ်ပါတယ်ယန္တာပုဂ္ဂိုလ်မှသိဖြစ်သလားမဖြစ်ဘူးလားဆိုရင်လည်းဒါမျိုးလည်းပြောလို့မရပါဘူးအတချို့ဖြစ်တယ်တချို့မဖြစ်ဘူးဒါမျိုးလည်းပြောလို့မရဘူးသူဖြေတာအပြကတမေတ္တာပြောလို့မရပါဘူး ਨੇ ဖြေလိုက်တယ်လေးချက်လို့အဲ့တော့ဘာဖြစ်လို့ပြောလို့မရတာတော့လို့ဆိုလို့ပြောလို့ဖြစ်တဲ့ယုတ်ဒိဏ္ဏနေမရှိတော့လို့ပြောလို့မရဘူးလို့ပြောတာလေယဟန္တာဖြစ်သွားပြီတဲ့နောက်မှာဒီပုဂ္ဂိုလ်မှာနောက်ဘဝမှာယုတ်ဏ္ဏပြောလို့ရတဲ့ယုတ်ဏ္ဏခန္ဓာဆိုတာမရှိဘူးမရှိလို့ပြောလို့မရပါဘူးလို့ဆိုလို့တယ်ပေါ့နော်အဲ့လိုဖြေလိုက်တာဒါလေးနဲ့တဲ့မြတ်စွာဘုရားရဲ့အဖြေစကားမျိုးပဲလေးနဲ့တဲ့စကားပဲဘာလို့လို့ဆိုရင်ယန္တာပုဂ္ဂိုလ်လို့ကမရှိဘူးယုံနာမဲ့ရှိတယ်ဟိုကပြဉ္ညာမျှတာဖြစ်တယ်ပေါ့သူကပြဉ္ညာကိုကြိုင်မေသည့်အတွက်ကြောင့်အပြကတမေတ္တံလို့ပြောတာအဲ့တော့ယုံနာကိုပေးတာမဟုတ်ဘူးယန္တာဆိုတဲ့ပုဂ္ဂိုလ်နဲ့ယန္တာပုဂ္ဂိုလ်သည်သိပြီးနဲ့နောက်ဖြစ်သေးလားဆိုရယ်မိကုံးဟာတာယန္တာပုဂ္ဂိုလ်သည်ဆိုရဲကနောက်ထပ်ဖြစ်မဖြစ်ဆိုတာတွေပြောတာတွေကအလွဲမှားတွေဖြစ်သွားတယ်ကဲဒါရှင်းအောင်တခုပြောပြမယ်ကျွန်ုပ်မှာကားမရှိပါအဲ့ဒီမရှိတဲ့ကားဟာမိတ်တင်ဂျပန်လားမိတ်တင်ဂျာမနီလားဘယ်လိုဖြေကြမလဲကျုပ်မှာကားမရှိဘူးမရှိတဲ့ကားဟာဂျပန်လို့တဲ့ကားလားဂျာမနီမှာလို့တဲ့ကားလားဆိုရင်ရှိမှာမရှိတဲ့ကားကိုမိတ်တင်ဂျပန်မိတ်တင်ဂျာမနီပြောလို့ရပါမလားပါနဲ့ဥပမာတူတော့ဆိုရင်သာသမီမထွန်းမထွန်းရတဲ့အမျိုးသမီးတယောက်ကိုသူ့မှာသာသမီမရှိဘူးဒါပေမဲ့သူ့သားကဘယ်ရွယ်ရှိလဲလို့မေးရင်ဘယ်လိုလုပ်ဖြစ်သားမှမရှိတာဘယ်ရွယ်ရှိတော့လို့ဆိုတာဖြေးစရာရှိမှမရှိတာအဲ့ဒါလိုပဲအခုကလည်းဖြေးစရာမရှိဘူးဒါမှမဟုတ်အပြကတဖြေးစရာမရှိပါဘူးဒါနဲ့ပတ်သက်ပြီးရှိမှမရှိတာဘယ်လိုလုပ်ဖြစ်ဒီဒိဋ္ဌိကိုပြောတာနော်ယဟန္တာပုဂ္ဂိုလ်ဆိုတာရှိကိုမရှိဘူးရှုံးနံမဲ့ရှိတယ်အဲ့ဒီပုဂ္ဂိုလ်ကိုအရှိအနေနဲ့မေးသည့်အတွက်ကြောင့်ဖြေစရာမရှိပါဘူးလို့ပြောလိုက်တယ်အဲ့တော့ပြီးတဲ့အခါဘေကုဏီမကပြောလိုက်တယ်မကျေနပ်လို့ရှိရင်တဲ့မြတ်စွာဘုရားနဲ့တွေ့ရင်ဒီမေကုန်ထပ်မေးလိုက်ပါတဲ့ဖျားဖြေတဲ့အတိုင်းသာမှတ်လိုက်ပါလို့ဘုရင်ကြီးကိုပြောလိုက်တော့တာဝတိယဘုရင်ကြီးကလည်းဖျားစီခဏနာရောက်တော့ဖျားစီရောက်တဲ့အခါဒီမေကုန်ထပ်မေးတယ်မေးတော့ခေမဘေကုဏီမှာဖြေးတဲ့အတိုင်းပဲတထက်သေးကြလက်စွာဖျားအဲ့ဒီမှာသူကအာဟောတယ်ဆရာတပည့်ဟာကြည်သမောင်းတထက်သေးပဲတဲ့ဆိုပြီးဝမ်းမြောက်ဝမ်းသာပြောတာအဲ့ဒီဇာလန်လဲရှိတယ်ပေါ့နော်တဒါသရာစာသူကတံဥပသင်္ကမပုစ္ဆတပုစ္ဆတအဲ့ဒီကောသရမင်းကြီးကမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာလဲဒီမေခွန်းပေးတယ်တထေဝဘုဒ္ဓောပြာကတိယထာတိပြကတမယဘေကုဏီမှာဖြေတဲ့အတိုင်းပဲမြတ်စွာဘုရားကလည်းဖြေလိုက်တယ်။စီနောတတ္တမိန်ခုနေတုတ်ထောဣတရေကေထပေတိမ။အဲ့ဒါနဲ့ပတ်သက်ပြီးအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးမြတ်စွာဘုရားကဒီလိုနည်းနည်းတဲ့မေခွန်းတစ်ခုကိုဖြေနိုင်တယ်ဆိုပြီးတော့မဟာပညာချုပ်ဖွဲ့ပေးလိုက်တာပေါ့။မဟာပညာတကယ်ကိုကြီးကျယ်မြင့်မြတ်တဲ့ပညာရှိသူတွေထဲမှာအထွတ်အမြတ်ဖြစ်တယ်လို့ရှင်သာရိပုတ္တရာကိုပေးတဲ့ဖွဲ့မျိုးဘိက္ခုနီတွေထဲမှာထူးခြားတဲ့အသိပညာရှိတဲ့ဘိက္ခုနီအဖြစ်မြတ်စွာဘုရားကအေတရေဘွယ်ချီးကျူးလိုက်တယ်တဲ့အဲ့တော့သူကနောက်ဆုံးချိန်မှာသူ့ရဲ့နောက်ဆုံးရဲ့နေ့ရက်များပြောတာကတော့ကိလေသာသာပိတာမရှာသူမှာကိလေသာတွေမရှိတော့ပါဘူးအကုန်လုံးဖြတ်စီးပြစ်ပါပြီဘဝတ္တဝေတမှုဟတာဘဝတွေအလုံးကိုပယ်ဖြတ်ပြီးပါပြီနာဂိဝဘာနာစစ်တော်ဝိရာမိနာတော်ကျိုးဖြည်ပြီးတော့လွတ်လိုက်တဲ့ဆင်မကြီးလိုသူဟာ
လွတ်လွတ်ကျွတ်ကျွတ်နဲ့အာတော့ကင်းပြီးတော့နေရပါတယ်။သွားကတံဝတ္တမေဝတိမေအာတိမမဗုဒ္ဓတတန္တိကေ။မြတ်စွာဘုရားထံသူလာရောက်ရတာဟာကောင်းသောလာရောက်ခြင်းဖြစ်ပါတယ်တဲ့။အကျိုးရှိသောလာရောက်ခြင်းဖြစ်ပါတယ်။တိတ်သောဝိဇ္ဇာအနုပတ္တကတံဗုဒ္ဓတသာသနာ။ဝိဇ္ဇာညာသုံးပါးကိုလည်းသူရရှိပြီးပြီ။မြတ်စွာဘုရားရဲ့သုံးပါးကိုလည်းပြည့်စုံအောင်သူဖြည့်ကျင့်မိတာဖြစ်တယ်တဲ့။ပဋိသင်္မိတာစတတ်သောဝိမောခေပိစာအတ္တိမေ။ပဋိသင်္မိတာညာ၄ပါးကိုလည်းသူရတယ်။ဝိမောခဆိုတဲ့ဇန်၈မျိုးကိုလည်းသူရတယ်။ဆလဘိညာသစ္စိကတာအဘိညာ6ပါးကိုလည်းသူမျက်မှောက်ပြုတယ်။ကတံဗုဒ္ဓတသာသနာမြတ်စွာဘုရားရဲ့အဆုံးအမကိုလုံးဝပြည့်ပြည့်စုံစုံဆောင်ရွက်ပြီးဖြစ်ပါတယ်လို့ဤကုံချုပ်တဲ့အခါမှာအိဋ္ဌံသူတံနော်ခေမာဘိက္ခုနီဣမာဂါထာယောဘာသိဌာတဲ့ခေမာဘိက္ခုနီမဟာဒီကာထာတွေကိုရွတ်ဆိုပြီးသူ့ရဲ့နောက်ဆုံးနေ့မှာပြောကြားခဲ့တာဖြစ်ပါတယ်ဆိုရနဲ့ဒီခေမတေရီမရဲ့အပါဒံကိုအဆုံးသတ်ထားတာဖြစ်ပါတယ်တရားချက်ကသူတော်စင်ပြိဿအပေါင်းတို့ခေမဘိက္ခုနီမရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့မြတ်အကြောင်းကိုနာယူမှတ်သားကြရသဖြင့်မိမိတို့ဓမ္မဓမ္မအသိဉာဏ်တွေကိုရရှိပြီးတော့ထိုဓမ္မအသိဉာဏ်ကိုအခြေပြုတာနိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုနိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း